ဒီလိုမုန်းနေရာသွားကြတဲ့မှာအလွယ်တကူညံ့နိုင်လို့သွားဖို့ပေါက်တွေကိုဖြစ်စေတယ်လေ။သွားဖို့ပေါက်ဖလိုရိုက်ကသွားအတွင်းကြတဲ့ထိဝင်ရောက်နိုင်လို့သွားဖို့ပေါက်တွေကိုမဖြစ်စေဘူးလေ။သွားဖို့ပေါက်မဖြစ်စေရင်တရားရဂိုင်နှုန်းအာမခန်ဒီဖော်မြူလာ Colgate Double Cool Strike Some days I can't see where I'm feeling lonely And some days I am too proud to ask for help အားကျစေတဲ့အရာတစ်ခုဟာနောက်ထပ်အားကျစရာတွေကိုလှုပ်ဆော်တယ်လို့အမြဲတမ်းခံစားရတယ်လို့ George Groban ကပြောပါတယ်။သူ့ရဲ့နောက်ဆုံး album Bridges ဟာအပြည့်စုံဆုံးဥပမာတစ်ခုလို့ဆိုပါတယ်။ Groban ဟာ Broadway မှာပွဲဥထွက်ပြသခဲ့တဲ့နာတာရှာပရီယာ and the great comet of 1812မှာအကြံဉာဏ်တွေကိုစုဆောင်းမှုစတင်ခဲ့တယ်လို့ဆိုပါတယ်။ Italy အလွမ်းဆိုတော့ Andrea Bocelli နဲ့ Nashine နဲ့ဆက်ဆံရေးရှိပြီး album မှာလည်းတွဲပြီးတည်ဆိုထားပါတယ်။သူဟာ Netflix မှာလွှင့်မဲ့ဇလန်းတွေတဲ့ The Good Cop မှာ Tony Danza နဲ့အတူတွဲသရုပ်ဆောင်ထားပါတယ်။